ထလေဘာဝင်မြင်ရတယ်ကျွန်ုပ်ကမြင်ရသောအရာများကိုပြောပြလိုက်ရပါသည်ထိုအခါဟရုကအရှင်ကျင့်နေတယ်နော်ကဲကဲဘာသူကြည့်မလဲပြောပါထို့သို့ပြောပြီးနောက်မစ္စစ်ဟ ோம் ဘတ်တို့လဲကအပုံကြီးလာတယ်နော်အမကြည့်မလားအမမြင်မဲတပြင်းလူမမြင်ဘူးမစ္စစ်ဟုံဒီကျွန်ုပ်ဤညွှန်ကြားချက်ကိုနာခံလို့သည့်တဘောဖြင့်ကျွန်ုပ်အားကြည့်လိုက်ပါတယ်ထို့တော့မစ္စစ်ဟုံဤကိုယ်တွင်းအဖြစ်အပြက်များကိုသိလို့လာ၍ကျွန်ုပ်ကဆိတ်ဆိတ်နေလိုက်ပါတယ် ထူခာမစ္စစ်ဟောင်းကကောင်းပြီကျမကြည်မယ်ရင်းနေသည်စနားမယ်နှမကလေးနှင့်တော်မယ်မထင်ပါဘူးစနားမယ်ဟုမစ္စစ်ဟောင်းကိုရင်းနေကတခါတရံခေါ်ပါသည်အเจ้าတော်ကမစ္စစ်ဟောင်း၏လေဘင်းတွင်လာချမ်းပုံတံအမတ်ကလေးပတ်တော့ကြောင့်မှာဖြစ်ပါတယ်မစ္စစ်ဟောင်းသည်ရင်းနေဤဇကားကိုလစ်လူရှူ၍ ဟရုဒီမှာမိကြီးရှိတယ်ထို့သောပြောကမိကြီးကိုလှမ်းယူပြီးနောက်ဟရုသည်မစ္စစ်ဟောင်းကကျွန်ုပ်ကိုရေပြုတ်တကယ်သူတုံးကျိန်တုခအုံညွ၍ဆေးရွက်သက်ဆေးရွက်သက်များကိုဇလုံတွင်းသို့ထည့်ပြီးလျင်ရခင်နီးတိုက်မိရှို့ရမိကိုများသည်မကြမီဥွေးထလာပါသည်ညပြပြအဆင်းရှိသောမိကိုလေးကလေးများကိုမစ္စစ်ဟောင်းကကျွန်ုပ်ကဲ့သို့ဖြင်းင်းစွာနှကောင်းတွင်းသို့ရှူသွင်းပါသည် စကကအနှင်းငယ်ကြသောအခါမစ္စစ်ဟုံးသည်မြေတောင်မခက်ပဲစူးဆိုင်ကမတက်ရက်ကငေးလျက်ရှိသည်။ဤအခိုက်တည်းတွင်မစ္စစ်ဟုံး၏ပင်ကိုချောရုပ်ရည်အသွင်ပြင်ထက်အသွင်ပြင်တွင်အလှအကျက်သည်ဝဝဆဆတိုး၍နေသည်ဟုထင်မှတ်ရပါသည်။၎င်းနောက်တာယာပြော့ပြောင်းသောအတန့်ဖြင့်ဇမအခုလွန်စွာဝေးတဲ့ခီးကြီးကိုသွားနေပါပြီ။ကျင်းမြောင်း၍အောင်းသည့်ပြီးသောအဆောင်အုံးထဲမှရောက်နေပါသည်။ နေရကတဲမောင်ပါကလားကျမရှိမှာအလွန်ချောမောစွာချောမွေ့စွာဆင်ွေနဲ့ထုလုပ်ထားတဲ့အယုတ်ကလေးရှိတယ်ဟောအဲ့ဒီအယုတ်ကလေးအသက်ရှင်လာပြီးကျမကိုပြုံးပြီးနှုတ်ဆက်နေတယ်သူ့လဲဘင်းမှာနီနီရဲ့သန္တာဆွဲကြိုးကြီးကလှားလိုက်တာပါလားအယုတ်ကလေးကလယ်ဆွဲကြိုးကိုဖြုတ်နေပြီးဟောကျမစီကန်းလာပြီးကျမကိုလယ်ဆွဲကြိုးလှမ်းပေးနေတယ်ကျမလဲဘင်းမှာဆော့လိုက်ပြီး ကျမကိုကလထိုင်းတခုလက်ညှိုးထိုးပြနေတယ်သူပြတဲ့ကလထိုင်းပေါ်မှာထိုင်လိုက်ပြီးမစ္စစ်ဟောင်ဤပြောပြချက်များကိုဟရူကအလွန်စိတ်ဝင်စားစွာဖြင့်နားထောင်လျက်ရှိပါတယ်သူဤမျက်နှာထားမှာပြုံးရှင်စွာအလွန်ကျင်းနေလျက်ရှိပါတယ်၎င်းနောက်ကျွန်ုပ်ဘက်သို့လှည့်၍မစ္စစ်ဟောင်ဤပြောပြချက်များကိုဘာသာပြန်ရန်တောင်းမှပါတယ်ကျွန်ုပ်လည်းမစ္စစ်ဟောင်ပြောသည့်အတိုင်းဘာသာပြန်၍ပြောပြရာ မရူ၏နတ်မောင်သောမျက်လုံးများမှအယောင်များတလက်လက်တောက်ပြောင်လာသည်ဟုထင်ရပါသည်၎င်းနောက်မရူတို့တီတိုးပြောသံကြားလိုက်ရသည်မှာငါတို့ကိုးကွယ်အားထားရဖြစ်သောဖယားတငယ်သည်မိမိအားပြုစုရှောက်ရှောင့်မိမတ်မြတ်ကိုရွေးချယ်လက်ခံတော်မူလေပြီကိန္တာလူဖြူမျိုးတို့၏ဖယားသခင်အတန်တော်သည်တိတ်ဆိတ်နေရသည်မှာကြားလီပြီယခုမှစ၍အတိတ်တဖန်ထိုအတန်တော်ထွက်ပေါ်ပေပြီထို့သို့တီတိုးပြောဆိုကြ ဟာရူနှင့်မရူသည်မစ္စစ်ခေါင်းကြီးခြေကိုဥတိုင်းလေးရဲ့၃ချိန်၃ကအယုဒေပြုတ်ကြပါတယ်။ငိန်တက်လေးရဲ့ရှိတော်ပိတ်သက်များမှာကျွစီကျွစီဖြစ်ကဆူညံသွားပါတယ်။ဘလောက်ရေပွဲကောင်းတဲ့အိမ်မက်လေ။စင်ဆွေရုပ်ကဟုံးကိုဗတိပေးတဲ့ဟားဟားကဲကဲမြင့်လဲပြီးပြီမဟုတ်လားအဲလင်းခမယာမိစွေလေးကိုအဖိုးအခဘလောက်ပေးရမလဲမေးပါ။ထိုအခါဟရူကအဖိုးအခယူတယ်နော်မကောင်းဘူးလူကြီးအားလုံးဟရူမရူအားလုံးခြေစူးတင်နေ ဒီမှာဟရု widetilde ချင်နာကိုသိရတယ်အာဂျီဝန်တာတယ်၎င်းတော့ကျွန်ုပ်ဘတ်တို့လှက်ကဘင်တုဘာသာဖြင့်အရှင်မျက်မြင်အတိုင်းတစ်နေ့၌ကျွန်တော်နှင့်အရှင်တွေ့ရပါလိမ့်မည်အရှင်လာသည့်အခါကျွန်ုပ်တို့စောင့်မျှော်နေပါသည်အလဘရင်သခင်မာလေးကိုကျွန်ုပ်တို့ဥညွတ်ပါဤနှုတ်ဆက်ပါတယ်ခလေးတငယ်ရုတ်သည်ကျွန်ုပ်တို့၏ဖျားသခင်ဖြစ်ပါသည်ကျွန်ုပ်တို့၏ကောက်ပဲတိနှင့်အတွက်လုံလောက်သောမူရီကိုပေးပါတယ် ကျွန်ုပ်တို့အားဘေးဥပမာကာကွယ်ဆောင်လျှောက်ပေးပါれကျွန်ုပ်တို့အားစားเสียရအစားပေးတော်မူပါれကျွန်ုပ်တို့၏ကြမ်းမှမှုကိုဆောင်လျှောက်တော်မူပါれဖရာသခင်၏ကိုစားကျွန်ုပ်တို့သည်အရှင်နှင့်အားလုံးသောအိမ်သားတစုအားမေတ္တာဖြင့်တောင်းလောင်းခဲ့ပါれထို့သို့ပြောပြီးလျှင်အားလုံးကိုဥညက်ကကလပြူ2ဦးသည်အပြင်သို့ထွက်သွားကြပါれရေနယ်ကမျက်ရည်ပြလိုက်သည့်အတွေ့ထိုကလား2ဦးနောက်သို့ကျွန်ုပ် ကျွန်ုပ်လိုက်သွားပါတယ်အပြင်အုံးရင်တွင်ွယ်ယာတီဥရုတီလွန်စွာအေးလာပါတယ်ဆောင်းရတီလေဝဲခံရသောတပင့်ကြီးများမှညီးတွား၍နေပါတယ်ထိုအခါကျွန်ုပ်ကယခုပြရာလူဟာဘလို့ရည်ရွယ်ချက်ရှိပါသလဲလို့မေးလိုက်ရာဣမေကိုကုံဇနဆင်စိုးနှင့်တွေ့သောအခါအရှင်မေးပါတော့ကျွန်ုပ်တို့သည်ကျွန်ုပ်တို့၏အိမ်မှဝေးလံသောအရက်တို့လာကကျွန်ုပ်တို့သိလူတို့အချက်များကိုဖြေဆိုးနိုင်သူအားရှားခွေချင်းဖြစ်ပါတယ် ယခုထို့သူဟာကျွန်ုပ်တို့တွေ့ရပြီကျွန်ုပ်တို့သည်ဇေယပြီမရဏဘီတို့ကိုအောင်မြင်တော်မူ၍လောကဤကောင်းသောမင်္ဂလာဆူဝေးရာဖြစ်သောခလေးတငယ်ဖျားငယ်ဟာကိုးွယ်ပါသည်၎င်းဖျားငယ်ဤရှာတော်မှာကြာမြင့်စွာငိတ်တက်ခဲ့ကြည်ပြီတို့သောယခုညထိုပျောက်ွယ်သွားသောအတန်တော်မှာပြန်၍ပေါ်လာပြီနောက်ထပ်မသိကျင်မာနှင့်အရှင်အရှင်ကိုယ်တိုင်အားလုံးကိုသိဖို့ရက်မကြတော့ပါ tinou yanin nya be ko twa jam le lo chnouk ga me lai ya ni pi do phit de lan nan myo ko twa ba me la gao ma ta sin chnouk do afrika ko twa ba me chnouk do di nout nit sa do lu lei myo ma houp ba a shin pyan mi do a e mi ba le mi ma pyan mi phaya ta ngei yi lat saun do klei ko myu sa ga ro law lat tat pwe twat chi myin do mu lai ba di i kae do byaw soe ye haru di chnouk yi ei twen do phyu phyu a thau ngel le ti khu ko swut the ga a maung le tin pyaw kwe yi twa ja ba di ကျွန်ုပ်တို့ဒီဧကန်းတို့ပြန်လာ၍ဟရုပေသောအထုံးငယ်ကိုမစ္စစ်ဟောင်းတို့အကြောအကြောင်းပြောကာပေးရလိုက်ပါသည်ရေနယ်ကအလင်းကိုယ်တိုင်ဖွင့်ပါစေလို့ပြောပါတယ်ထိုအခါမစ္စစ်ဟောင်းကကြော့ရီဒီထုတ်တော့နှမလေးပေးတဲ့လက်ဆောင်မှုကိုတိုင်ဖွင့်နေဟုပြောပြောစုံနဲ့အဝတ်ကိုဖြည်လိုက်ရာအလွန်လှပရင်ကျေဟိန်းတာပဓာသွားသေးကဲ့သို့ညီတွဲသောတဏှာလေဆွဲကြီးကိုတွေးရပါတယ်ထိုအခါဟောင်းက ဒီလေဆဲဟာကျမအိမ်မထဲမှာကလေးလေးကပြေးတဲ့လေဆွဲနဲ့တထရာတယ်ပဲလို့ပြောကထိုတနာလေဆွဲကိုအလွန်နှစ်သက်တော်အမူယာဖြင့်မစ်စဆုံးသည်လေဘင်းတို့ဆွတ်လိုက်ပါသည်ထိုနည်းညာဖို့၌ကျွန်ုပ်မှာအကောင်းစွာအိမ်မပြော်ပြီဟရူအီစင်းွေများကိုရှူထားမိ၍ပြီတော့တို့သည်မဟုတ်ထိုနည်းဖို့တွဲခဲ့တော်အဖြစ်ပြက်များဤထူးဆန်းခြင်းကြောင့်ပင်တော့ခွဲခြား၍မသိနိုင်တော့ပါကျွန်ုပ်သည်အိမ်မရတိုင်းထွေရာလေးပါးကိုတွဲတော်၍နေမိပါသည် ဟဲရူရကိုးကွယ်တော်တငယ်ဖျားเจ้าနှင့်ပတ်သက်၍လည်းအမျိုးမျိုးတွေးတောနေမိပါတည်း၎င်းတို့၏ဘာသာနှင့်အစင်တူရိုးမရှိသောအယူဝါဒတစ်ခုသည်ရှေးနှစ်ပေါင်း2000ကျော်လောက်ကအီဂျစ်ပြည်တွင်ထုံးကားပေါ်ပေါက်ခဲ့မှုပါတည်းထိုဖျားတဲ့ငယ်ကိုအီဂျစ်လူမျိုးများကကိုးကွယ်၍အဆောင်အယောင်အလုံးကြီးဖုံးတော်ကြီးတောင်းထားပေးပါတည်းထိုဖျားတဲ့ငယ်၏မွေးမိခင်မှာအိုင်စစ်ဖြစ်၍ ၎င်းဖရာသခင်မဤကိုစားလာချမ်းတံတန်ကိုထိုးစင်ကလူများကိုးကွယ်ကြပါတယ်မစ္စစ်ခုံးဤလေပင်မှာလာချမ်းပုံတံအမှတ်အသားပါရှိပါတယ်ထို့သောမစ္စစ်ခုံးနှင့်ထိုးနှစ်ပေါင်း2000ကျေ र र ာ်ကပေါ်ခဲ့သောဖရာဖရာသခင်မအိုင်စစ်နှင့်အဘယ်နီးနီးမြတ်ဆက်ဆက်၍မရနိုင်ပါထို့ကြောင့်ကျွန်ုပ်သည်အနှဲငယ်ငိုင်မီးလာရာရဲတိုက်นายကြီးမှအတန်ဆိုးကြီးသည်ကျွန်ုပ်ဤငိုင်မီးခြင်းကိုနှောက်ရက်လိုက်ပါသည်တပြေးပြေးအရှိတ်အဝတ်တစ်ခွေမှနီယောင်ပြေး၍လာပါသည် ကျွန်ုပ်လည်းအိပ်၍မရတော့ပါကျွန်ုပ်၏စိတ်မှာအလွန်လေးလွဲ့၍မစ္စစ်ဟောင်တို့အတွက်စိုးရိမ်မကင်ဖြစ်လာပါသည်ဤစိုးရိမ်ချက်မှာမြေသည့်အကြောင်းအကြောင်းမသိအလွန်ပြင်းထန်လာသဖြင့်ကျွန်ုပ်သည်အိပ်ရထဲနဲ့မနေနိုင်တော့ဘဲနှလုံးပြူးတနက်ကိုကန်ဆောင်ကရဲတိုက်ကြီးအတွင်လူသွ óa လန်းတို့ထွက်ခဲ့ရပါသည်မစ္စစ်ဟောင်၏အတော်အခန်းကိုကျွန်ုပ်သိနေပြီးဖြစ်ပါသည်ကျွန်ုပ်၏အတော်အခန်းနှင့်တစ်ထပ်တည်းရှိ၍မနည်းမဝေးရဖြစ်ပါသည် သေးတဲ့ကြည်တစ်ခုလုံးမှာအိမ်မောကျ၍အလွန်တိတ်ဆိတ်လေးရရှိပါတယ်။ဘာလို့ရမြည်မသိပဲကျွန်ုပ်ဤအခန်းဝတွင်55မိနစ်ခန့်ရပ်နေသေးတွင်မစ္စစ်ဟောအခန်းဘက်စီမှအပြင်းကြီးစွာတကားပွင့်ံံကြားရပါသည်။အနောက်ဖက်တွင်လာမင်းဝင်လုဆဲဆဲမိမိိမ်တော့အကြောင်းကလေးဒီပြတင်းပေါက်မှပြတင်းပေါက်မှဖျက်လေးရရှိရာမစ္စစ်ဟောဤတစ်ခုလုံးဆောင်ပြင်းရစ်ပတ်ထားသောသဏ္ဍာန်သည်အခန်းပေါက်မှပေါ်လာပါသည်။လေဘေးတွင်ဆဲထားသော တနားလဲဆွဲကြီးမှာလိုက်ဤအယောင်ဖြင့်တောက်ပြောင်လေးရှိပါသည်မစ္စစ်ဆဟုံးမှာအိမ်ရင်လန်းလျှောက်တွေကြောင့်ကျွန်ုပ်သိရပါသည်တစီကဲ့သို့ခြေတံမကြားရပဲမစ္စစ်ဆဟုံးသည်လူသွ óa လန်းအတိုင်းလျှောက်သွားပြီးလင်ရဲတိုက်ကြီးအစွန်ရှိကျောင်းလင်းလေးကားကြီးမှာတစ်ဖြည်းဖြည်းဆင်းလာပါသည်ကျွန်ုပ်ဤရှင်ဘက်မှာတိတ်တိတ်ဖြစ်နေသည်ခြေတံမကြားစီပဲမစ္စစ်ဆဟုံးနောက်မှလိုက်ခဲ့ရာမစ္စစ်ဆဟုံးသည်အောက်ထက်ရှိတကားကိုဖွင့်ငါဥယျံထဲသို့ထွက်သွားသည်ကိုမြင်လိုက်ရပါသည် ဦးရင်ဤတစ်ဖက်မှာမြင်မသောတစ်ပင်ကြီးဖြင့်ထူထပ်သောခြုံများဖြင့်ဖုံးလွှမ်းရနေသည့်၎င်းခြုံတဲနောက်ဖက်တွင်ယထာလန်ရှိပါသည်မစ္စစ်ဟောင်းသည်ယထာလန်ဘက်စီသို့တ送တယောက်သောသူညှို့တက်မိသည့်တဖွဲလက်နှက်ကိုရှေ့သို့ဆန်တန်းကတွတ်တွက်ကြီးလျှောက်သွားနေပါသည်ကျွန်ုပ်သည်တစ်ပင်များကြီးမှောင်ရိပ်၌ခိုကာမစ္စစ်ဆုံသွားရသူလိုက်သွားပါသည်မကြမီမစ္စစ်ဟောင်းသည်ဒကိုလုံးအဖြူကြီးများဝတ်ဆင်ထားသောကလာဖြူနှစ်ဦးရှိတွင်ကြောက်ရွံ့ကြီးကဲ့သို့ရက်နေပါသည် မနီးမဝဲတွင်အလုံးယထာကြီးတစီရဲ့နေတီကိုတွေ့ရပါသည်ထိုအခါမှကျွန်ုပ်သည်ကလဖူများကြီးအကြံကိုရိပ်မိလာသည်ကလဖူများမှာအခြားသူမဟုတ်ယမန်ဤကတွေ့ခဲ့ရသောဟရူနှင့်မရုပင်ဖြစ်သည်ကျွန်ုပ်သည်ပုံ괴နေရမှတချိန်ထိုးခုံထွက်ကကလဖူနှစ်ဦးနှင့်မစ်စ်ဆောအခြားသူရိုက်အခြားသူရိုက်လိုက်ပါသည်ကျွန်ုပ်၏နှလုံးပြူးမှကလဖူနှစ်ဦးကချိန်လေးရရှိသည်တုံးဦးသာစကားတခွန်းမှမပြောကြပေ သောဦးဇလုံးမစ္စစ်ဟောင်နူချာမီကိုစိုးရိမ်နေကြသည်ထို့နောက်ဟရူနိမရူရိုသည်ခါကုန်းကကျွန်ုပ်ကအယုဒေပြုတ်လဲ့ပြုတ်လျက်ဒီတခါတော့အရှင်ကအကြံဥပေသည်တို့တော့နောက်တစ်ချိန်မြသူကအကြံသားမီဆိုတာကြည်သေးတာပေါ့မစ္စစ်ဟောင်ကိုကျွန်တော်တို့ပိုက်ပါတယ်မစ္စစ်ဟောင်ဤလေဘင်းမော်တွင်ရှိတော့လာချမ်းကလေးကတတ်သိခန့်တသိခကလေးဖြစ်ပါတယ်မစ္စစ်ဟောင်၏ သောတာအိမ်မှာတငယ်နေပြည့်ခေါ်တန်းကိုကြားလျက်ရှိကြပြီးတနေ့ထိုတန်းကိုနာခံရမည်မှမလွဲပါထိုတို့ဆိုကဟတူးနေမရုသည်ချက်ချင်းယထားပေါ်သို့တက်၍ပျောက်ကွယ်သွားပါသည်မစ္စစ်ခေါင်းမှာအဲ့ပြော်လျက်ပင်ရှိသေးသည်လက်ကိုဖြင်းင်းစားဆွဲကကျွန်ုပ်သည်မစ္စစ်ခေါင်းကလာလန်းအတိုင်းခေါ်ခဲ့ပါသည်အိယာမမလို့ကြီးမစ္စစ်ခေါင်း၏အိခန်းတိုင်အောင်ပို့ခဲ့၍အခန်းတကားကိုကျွန်ုပ်ကိုယ်တိုင်ပြေးပြီးနောက်ဘာလို့ရမည်ကိုမသိဘဲစဉ်းစားနေမိသည် မျိုးသားကြီးကအဖြစ်ပြက်အလုံးပြောပြရမည်မှကျွန်တော်ဤဝတ္တရားပင်ဖြစ်သည်တို့တော့မျိုးသားကြီးအစ်တော်အခန်းကိုမသီးသည့်အတွက်အချံအိုက်လေးရှိသည်မကြမီရွနယ်ဤတပိတ်တပိတ်စာဖိတ်ကိုတတိယ၍စာဖိတ်အစ်တော်အခန်းကိုကျွန်ုပ်သီးသည့်နှင့်စာဖိတ်အခန်းသို့သွားပြီးလေငကားခောက်၍နှုတ်လိုက်ပါလေအတွေးမှတုံရင်သောအတံဖြင့်ဘယ်သူလဲ ငါပါကွာငါပါကွာလို့ဆိုပြီးမပြီးဘူးဟရူတို့မရူတို့ဖြစ်နိုင်နေလေအယ်လင်ပါကွာအယ်လင်လည်းမလိုချင်မှုသွားချတော့လေစိတ်မရှိနိုင်တော့တဲ့ဖြင့်တကားကိုခြေနှင်ကန်လိုက်ရာတကားပွင့်သွားပါတယ်အလိုဖရဲသခင်ခမည်းဒီခြေကြီးဘာလာလုံးနေတယ်လေဝှက်လို့စားလို့ပါကလားလက်ထဲမှာတဏှတိလား၊မြွေကြီးလားဟုဆိုကစာဖိတ်သည်အလံတကြာထာ၍ခုံပါတယ်ညာဝစ်တော်အင်ကြီးဖြူရှည်ကြီးနှင့်စာဖိတ်ဤအပြုမှုမှာရေပွဲကောင်းလာပါသည် ခမရအယ်လင်မဟုတ်ပါမျက်နှာဖြူဘက်ဖြူရော်နဲ့တင်းကြိုင်းငါထလာတဲ့လူတွေနဲ့တူလာတယ်ကျွန်တော်တညာလို့မျက်စီထဲမှာမြင်နေရတဲ့ဟီရန်တို့စီတန်တို့များဖြစ်နေမလားချမ်းလိုက်တာကလည်းလွန်မာရောလားစောင်းနှောင်းမှမချုံရဘူးခိုးဆုံးကောင်ကပြူစားပြီးစောင်းနှဲမြွေတွေထ ẻ ထားခဲ့တဲ့ထဲမှာရဲဟုတ်လားဆာဖေးကြီးဂရင်းချေရင်ရှိအင်ကြီးကျိတ်တွေဆာဖေးယမန်နေညကဝှထားသောအင်ကြီးရှေ့ကြီးမှာအိတ်ထောက်များဖြောင်းပြက်လှန်တာတန်လန်းကြီးဖြစ်နေပါတယ် နမြောလိုက်တာနော်ဒီအင်ကြီးအစ်စ်ကြီးဟာချက်ချင်းမွေတက်ကြီးဖြစ်သွားတာပဲအေးတဲ့အရာပေါ်မနေစမ်းမှနဲ့စာဖိတ်ရငါ့ကိုမင်းစီရံနေတဲ့အခန်းလိုက်ပြစမ်းမှထိုအခါစာဖိတ်ကကျွန်တော်ထင်းတဲ့အချိန်ဟုတ်ပါပြီဒီဟီရံနဲ့စီရံတို့နောက်ဆက်ပြမီထင်းနဲ့လိုက်ဖို့ရအစင်သိရှိပါတယ်သို့တော်တစ်ခုတောင်းမက်လိုတာကခမည်းမှမွေရေပါလာရင်ခေါ်မလာပါနဲ့မွေနဲ့ကျွန်တော်တတ်မတဲ့ဘူးလို့အဟောရှိသားလို့ပါမကြာမီကျွန်ုပ်တို့ဒီဝင်းနယ်နေတော့အခန်းတို့ရောက်ကြရသည် ဝိနေကအချိန်မတော်ကြီးဘာကိစ္စလဲအဲ့လင်းကျွန်ုပ်ဒီကိုတွေ့အဖြစ်ပြက်များပြန်ပြောလိုက်ရသည်ဖြစ်မှဖြစ်ရလေဗျခမညာဏ်နဲ့ခမင်းတတိကြောင့်ကျွန်တော်ကြီးသာဘေးမတွေ့ရတယ်ခြေစုတင်ပါတယ်ဗျခြေစုတင်တာနောက်ထားပါအောင်ယခုဘာလုပ်ကြမလဲကျွန်တို့တို့အောက်ဆင်းကြည့်ကြအောင်ဆိုလို့ပြောကအောက်သို့ဆင်း၍မစ္စဆောင်းနဲ့ဟရူတို့တွဲနေကြတော့နေရာတို့ရောက်လာသည်မစ္စဆောင်းအိမ်ခန်းတွင်ဤသောဖနှက်ยาကလေးများမှာယခုတိုင်ထင်ထင်ရှားရှားတွေ့ရသည် ကျွန်ုပ်၏ခြေရာနှင့်ကလာပြူနှူးဦး၏ခြေရာများမှာလဲရှုပ်ထွေးလေရရှိသည်ယထာဘေး၏ညှိခွာရများလဲအထင်ရှားတွေ့ရသည်မနီးမဝေး၌စာဖိတ်သည်ဖြူသောအဝေးအုတ်ထုတလုံးကိုတွေ့ရသည်လင်းမြန်တွက်လက်စာဖိတ်သည်အုတ်ထုကိုမားလိုက်သောအခါငေတံပောင်းအော်၍အဝေးအုတ်ထုကိုလဲချပစ်လိုက်သည်အဝေးအုတ်ထုအောက်တွင်ဗခြင်းထောင်နေသောမွေးတခံပေါ်လာသည်ထိုနက်မှပင်ကျွန်ုပ်သည်မစ္စစ်ဟောဝီအခြေအနေကိုအကဲခတ်ရ မစ္စဟောင်းမှာဘာမှအခြေအနေမပြောင်းမဲ့အေးရဲပြည့်တိအမူအရာကိုသွားတွေ့ရပါသည်မစ္စဟောင်းညာကကောင်းကောင်းအဲ့ရရဲ့လားအဲ့တို့တော့ပြောပါတယ်ဒါပေမဲ့ထူးဆန်းတဲ့အိမ်မက်လို့လို့ဘာလို့လေမမတ်မိဘူးထိုအခိုက်တွင်စကုနှင့်ဇနီးလောင်းတို့သည်မြင်ရသဖြင့်ယောက်လာကြသည်ထိုနေ့ကမြူစားကလေး၏ရဲတိုင်၌ကျွန်ုပ်ဤနောက်ဆုံးပိတ်နေရသောနေ့လည်းဖြစ်ပါသည်မကြမီကျွန်ုပ်တို့သည်နနတ်ဆာမြာစားတော့ပြီးကရေနယ်နှင့်တကွာတိန်တန်းလုံးကိုနှုတ်ဆက်ရပါသည် ကျွန်တော့ကမြို့သားကလေးတို့အာဖရိကလာမယ်ဆိုရင်ကျွန်တော်အိမ်မှာအစင်လက်ခံကြွေးမွေးဖို့အသင့်ရှိပါတယ်ကျေးဇူးတင်ပါတယ်လာဖြစ်မယ်မထင်ပါဘူးကျွန်တော်အလုပ်နေဆိုရင်အလေလာဖို့အချိန်ရမယ်မထင်ပါအယ်လင်းနဲ့ကြုတ်တွေးရတာမကြသေးတော့လေတစ်သက်လုံးတွေးခဲ့ရတဲ့မိဆွေလို့ပဲထင်ပါတယ်ခမရဘီးလက်ကိုတစ်ခေါက်တစ်ခါလာရောက်မယ်ဆိုရင်ကျွန်တော်အိမ်ဟာခမရအိမ်ကဲတို့သဘောထားပါကျွန်တော်လက်ထက်ပြီးတဲ့အခါကျွန်တော့်ရဲ့မိမဟာလည်းလူဂုံနဲ့အပေါင်းအသင်းတွေနဲ့အချိန်ကုန်ပြီးခရီးသွားရတဲ့အချိန်ရှိမယ်မထင်ပါ ၎င်းတော့ရင်းနေတီကျွန်ုပ်ကဆူဆိုင်ကြည့်ပြီးလင်အဲ့လင်းယခုတွေးကြုံရတဲ့ကိစ္စတွေဟာတကယ်အရေးလုလောက်အောင်အရေးကြီးတယ်လို့ခမရမထင်မှုမဟုတ်လားကျွန်တော်ထင်မြင်ချက်တော့မပေးနိုင်ဘူးဒါပေမဲ့ခမရဇနီးလောင်းကိုမျိုးစိအောင်ကအပြောက်မခံစီစဉ်မှုဗျကလဖြူနေယောက်ဟာနောက်တစ်ချိန်စူးစားပြီးခမရရဲ့ဇနီးလောင်းကိုခိုးမယ်ထင်တာပဲအရှိနိုင်ငံလူမျိုးတွေဟာအချိန်ကိုဗဒနာမထားပဲအလောက်အောင်မြင်မှုကိုသာជីတက်ကြတယ် ဒီနေ့ပဲဂျန်စီပဲနောက်အတော်ကြာမှဂျန်စီမယ်ဆိုတာမပြောတတ်အောင်ရှိနေတာပဲခမည်းမမိမရဲ့လက် ਵੇਂ က ला ကျန်းအမှတ်ကလေးဟာသူတို့နှစ်ဦးကိုအထူးဆွဲမက်စေတာပဲဒီကဘာလောကကြီးဟာလွန်ဆန်းကြယ်တဲ့ရုပ်နဲ့ပြောင်းလဲတဲ့လူတယောက်ဟာတန်တရာသေးမယ့်အဖြစ်အမျိုးမျိုးဘဝအမျိုးမျိုးနဲ့တဝဲလေလေနေရဆိုတာခမည်းတို့ကျွန်တော်တို့အယူဆနဲ့စဉ်းကြံပဲဖြစ်တော့လေအချို့အယူဝါဒမှာတော့ ဒီသဘောတရားဟာအလွန်မှန်နေလို့ယူရှိကြတယ်။ဒါပြင်ဒီလောကတတ်ကြီးမှာအလွန်စဉ်းစားရခက်တဲ့ခက်ခဲနေတဲ့ပြဿနာတွေအများကြီးရှိတယ်။ဥပမာကျွန်တော်တို့ဟာအတ္တအစွဲ၊ငါစွဲတွေရှိနေတယ်။အမှန်မှာတော့ကျွန်တော်တို့ကိုကိုယ့်ကိုယ်ကိုကျွန်တော်တို့ပြုပြင်ချိန်တိုင်းပြုပြင်လို့မရဘူး။ကျွန်တော်တို့ဟာဒီလောကတတ်တစ်ခုလုံး ਨੇ ဆက်တွယ်နေတဲ့သဘောတရားကြီးကပြုပြင်ဖန်တီးသမျှကျွန်တော်တို့ခံနေရတာပဲ။ ကျွန်ုပ်ဒီထို့သူပြောလိုက်ရရေနယ်ကခမည်းပြောတာတွေကျွန်တော်အကုန်လုံးနားမလည်တော့လေကျွန်တော်စိတ်ထဲမှာတော်တော်တုံထုပ်တာပဲထို့နောက်ကျွန်တော်တို့နှစ်ဦးခွဲခါခဲကြပါသည်မစ္စဟောင်းนี่ကျွန်တော်စကားရှိရှိမပြောတော့ပါရှင်နဲ့အတူတူနေရတဲ့အခိုက်အတန့်ကလေးဟာဘာကြောင့်လဲမဆုံနိုင်ဘူးကျမတိတ်ပြောတာပဲကျမမှတ်မိသလောက်ကျမစိတ်တူသဘောတူတူတယောက်ကလွဲရင်ရှင်တယောက်ပဲတွေ့ဘူးပါတယ်ရှင်နဲ့ကျမနောက်တစ်ခါတွေ့တဲ့အခါကျမဟာယခုလိုလွတ်လပ်တဲ့အပျိုဘွားမျိုးမဟုတ်တော့ဘူးနော် နောက်တစ်ခါတွေးဖို့ရင်အလွန်ခဲရင်းပါတယ်မစ္စခေါင်းရဲ့အနေထိုင်နဲ့ကျွန်တော်အနေထိုင်ဟာမိုးနဲ့မြေကြီးလို့ကြွာချားနေပါတယ်ကျွန်တော်အနေထိုင်ဟာအလွန်ဝေးကွာပြီးကျန်တတ်နေအရက်မှာကျန်တတ်နေအလောက်ကြီးဖြစ်ပါတယ်တွေးရမယ်ဆိုတာကျမယုံကြည်ပါတယ်ကျမဒီเจ้าတွေကိုယမန်နေ့ကအငွေးရှူခြင်းငါပဲသိပါတယ်ထို့နောက်ကျွန်တော်တို့နှစ်ဦးခွဲခွာခဲကြပြီးဆာဖိတ်ဒီကျွန်တော်၏အပေါ်အင်းကြီးကိုလာ၍ပြီးပါတယ်ဆာဖိတ်က ကျွန်တော်အလုံးမေ့နေပေမဲ့ခမည်းရဲ့ဟေရန်ရဲ့မွေရီရဲ့မမေ့ပါဘူးကျွန်တော်ဟာဒီကောင်တဲ့မွေရီကိုနောက်ထပ်မမြင်ရအောင်ဆူတောင်းပါတယ်ဒါပေမဲ့မျိုးစီထဲမှာတော့အစင်မြင်နေတာပဲလို့ပြောပါတယ်ဒါတွေကိုသတိမထားပါနဲ့ကဲကွာသွားပြီစာဖိတ်စာဖိတ်ကိုဘယ်တော့မှမမေ့ပါဘူးလို့ကျွန်ုပ်တည်ပြောလိုက်ပါတယ်ဝိနေတို့နဲ့ခွဲခွာရသည်မှာနှစ်နည်းမျှကြာလွန်ခဲ့ပြီဖြစ်ပါတယ်ကျွန်ုပ်တည်အာဖရိကတောင်ပိုင်းဓာပင်မြို့ရှိကျွန်ုပ်အိမ်၌ ရ <ÜNDNIS S> ှိကအတွက်ကြောင့်လည်းအဖြစ်ပြက်များကိုစဉ်းစားလေးရရှိပါတယ်။ဒီနှစ်နှစ်အတော်တွင်မှာရင်နယ်တို့အကြောင်းနှစ်ခါမျှသာကြားရပါတယ်။ကျွန်တို့ဤမိတ်ဆွေစကူထံမှရင်နယ်နှင့်မစ္စဟောင်တို့လက်ထပ်ပွဲမှာအလွန်ခမ်းနားကြီးကျယ်၍ဗဟေမင်းမြတ်ကိုယ်တိုင်ချီးမြှင့်တော်ပွဲကြီးဖြစ်ပါတယ်။လက်ထပ်ပွဲတွင်လက်ဖွဲ့ကြသောပစ္စည်းများမှာများစွာအဖိုးတန်ပါတယ်။သတို့သားကသတို့သမီးအားအဖိုးအနက်ကတန်သောပလဲလေဆွဲကြီးကိုလက်ဖွဲ့ပါတယ်။ စကုကစာနှင်းတူလက်ထက်ပွဲเจ้าရေးသားထားသောတည်င်းစာဖြတ်ပိုင်းတစ်ခုပို့လိုက်ပါတယ်ဒရုဒ္ဓမင်းခြောမောပုံဝင်းစားထားပုံများကိုထီကာချက်ကရေးသားသည့်အပြင်လက်ထက်ပွဲနိုင်ပတ်သက်၍အောက်ပထမင်းချက်များရေးသားသည့်ကိုလည်းတွေ့ရပါတယ်ဒရုဒ္ဓမင်းသည်ဝင်းတဲမျိုးစားကလေးဤဘိုးဘေးပီပင်းမှအမွေအနှစ်များဖြစ်သောအဖိုးအနက်ကတံနေရောက်ရှိမှတန်းခဲ့သောစိန်ကောင်းများကိုမိမိ၏ဒဇာဖြစ်မှရွေးချယ်ပဲ အလွန်ရှိကြသောတန်နာလေဆဲတကုံးသားလင်လက်ထပ်ပွဲတပိနိုင်ဝတ်ဆင်ကြောင်း၎င်းမစ်စစ်ဟုံးကဲ့သို့အကြအသားညိုကြောနှင့်ကြီးလို့မကြီးရှုလို့မဝနိုင်အောင်တင့်တယ်လာပါသည်မစ်စစ်ဟုံးကအဖေเจ้าထိုလေဆဲကြီးကိုသားလင်စင်မြန်းပါသည်ဟုမိရာ၎င်းလေဆဲကြီးမှာမိမိအားကောင်းသောမိင်္ဂလာအဖျားဖျားနှင့်ပြေစုံစီမည်လေဆဲကြီးဖြစ်ကြောင်းကိုပြန်၍ပြောပြပါသည်ဟရုပေကသည့်မဖွဲမရာဤလေဆဲကြီးကိုအဖေเจ้าမစ်စစ်ဟုံးနှစ်သက်ပါသည်နီ ဤဖြစ်ပျက်များမှာအလွန်ထူးဆန်း၍ကြက်သိမ်းမွေးကြီးပင်ထားမိပါသည်ဒုတိယရင်းနယ်နှင့်ပတ်သက်၍ကြားရသောတည်သေးမှာရင်းနယ်တို့ဇနီးမောင်နှံတွင်ချစ်ဆရာကောင်းသောတားရဏနာလေးဖွားမြင်ကြောင်းပင်ဖြစ်ပါれဤနှစ်နှစ်အတွင်းကျွန်ုပ်သည်အဖြစ်အမျိုးမျိုးနှင့်ကြုံတွေ့ရပါသည်ကျွန်ုပ်၏အတော်အသင့်ငွေကလေးများစုဆောင်းနိုင်မိပြီဖြစ်၍အာဖရိကတောင်ပိုင်းတို့တောလိုက်သွားရန်စိတ်ကူးနေခိုက်မှစုနယ်စဲနိုင်ရေတွင်းပထမဆုံးတွေ့ရှိကြောင်းကြားသိရပါသည် ခြေကောဆိုသူယေဝဒီတယောက်ကထိုเจ้าကိုကျွန်ုပ်အားလာရောက်ပြောကြပြီလင်၎င်းတွင်ဤကုံ जा စိတ်များခံလင်၎င်းမှထွက်သောအမျက်စွမ်းမှတဝဲပေးမိဟုမလုံပေးပါသည်ကျွန်ုပ်လည်းထီကာချဲ့၍မပြောလိုတော့ပဲ၎င်းเจ้าနှင့်ပတ်သက်၍တတိမရလင်စိတ်သက်သာသေးသည်အเจ้าမှာခြေကောနှင့်ကြံရပါလူတစုသည်ကျွန်ုပ်၏ယူသားခြင်းနှင့်ယုံကြည်တတ်ခြင်းကိုအခွင့်ယူကာရွှေမုံရေစများပတ်ဖြူးခြင်းဖြင့်ကျွန်ုပ်အညာမိသွားပါတော့သည်